အားလုံးပါမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တွေအားလုံးပါမင်္ဂလာပါဒါအခု Super Sunday ရဲ့ London မှာကန်တဲ့ပွဲကတော့ဒါကျွန်တော်တို့ဒီဘက်နှစ်ဒီထဲမှာကြည်ဘူးမြပွဲတွေထဲမှာအကောင်းဆုံးပွဲတွေကတပွဲလို့တော့ပြောရမယ်တကယ်ကိုအကျိတ်နဲ့ရှိတဲ့အပြာလာတွင်းကိုတွေနဲ့ပွဲစတွေကနေအဆုံးသတ်ထိနောက်ဆုံးချိန်ထိဖြိုးပြီးပြီးသွားတဲ့ပွဲပဲဖြစ်တယ်ဆိုတော့ Mauricio Pochettino ကသူ့လက်ထက်မှာအသင်းကြီးတွေနဲ့ပွဲမှာရလက်ကောင်းတဲ့မှတ်တမ်းကိုပိုင်ဆိုင်ထားစေဖြစ်တယ်။ရာသီစမှာ Chelsea ကိုတီးခံတဲ့ပြီးတော့မှ Arsenal ကိုတီးခံတဲ့အခု Man City ကိုတီးခံပြီးတော့အခုလက်ရှိအနေထားအရ Tottenham ကိုဝေးကွက်မှာနိုင်ထားတော့အသင်းကြီးတွေကိုရှုံးဝဲမရှိကစားထားတယ်။ Manchester City အတွက်ဒီနေ့ပွဲမှာဒါအဓိကကစားမတွေတော်တော်များများပါပေမဲ့ကွင်းလေကJohn Stones မပါတဲ့အတွက်ကြောင့်ဖက်ဂွာဒီယိုလာက Bernardo Silva ကိုဒီ Rodri နဲ့တွဲကစားတယ်။ခံစစ်ပိုင်းကတော့ဒီအခန်းကြီးတို့ Ruben Dias ကို Kai Walker တို့တစ်ဖက်ကဒီ Guardiola တို့နဲ့ပွဲထွက်ပြီးတော့တိုက်စစ်ကတော့ထုံးစံတိုင်းဒုခုရဲ့ဒီ Phil Foden ရဲ့ Julian Alvarez နဲ့အထောင်တိုက်စစ်မှုကတော့ဒါ Bale Allen Haaland ပေါ့လေ။ Chelsea ကတော့အခုအတွဲမိနေတဲ့ Nicholas Jackson ရဲ့ Cole Palmer ရဲ့ Gallagher ရဲ့ Raheem Sterling ရဲ့ထားပြီးတော့ကွင်းလယ်မှာ Caicedo နဲ့Fernandes ပေါ့လေ။ Now Reece James နဲ့ဘက်က Cucurella ရဲ့ Desaci နဲ့ Thiago နဲ့ပြီးတော့မှ Robert Sanchez ဒီလိုဘက်မှာနှစ်သိန်းလုံးမှချီကျူးစရာကစားသမားတွေလည်းများတယ်။ Now တကယ်ကိုအရင်အတွဲမိနေတဲ့ Chelsea မှာဆိုရင်ကျွန်တော်တို့ Cole Palmer Sanchez တော်တော်လေးကောင်းနေ။နောက်တစ်ယောက်က Raheem Sterling ဒါလီယိုမက်ဆီဝင်ပူးတယ်လို့တော့ထင်ရတယ်တူဦးချင်းကြော်ဖြတ်မှုတွေတော်တော်လေးကောင်းတယ်။နောက်ကိုဖာမားဆိုလည်းသူ့ရဲ့အသင်းဟောင်းဘက်ကိုအကောင်းဆုံးတုံ့ပြန်ကစားတယ်။မန်စီးတီးကတော့ဘယ်လိုပြောမလဲဆိုတော့ဒီဟိုဘယ်လိုပြောမလဲပွဲကိုထိန်းချုပ်မှုကြိုးစားတယ်ပွဲကိုစိုးမိုးမှုကြိုးစားပေမဲ့ချက်စီးရဲ့ break တွေချက်စီးရဲ့ counter တွေကတော်တော်ဒိန်ဂျာဖြစ်တာ။နောက်တစ်ခုကနှစ်သင်းလုံးဟာဥဆောင်ပြီးတော့မှရှုံးတဲ့အနေအထားမျိုးကိုပြန်လာနိုင်ခဲ့ပြီးတော့တကယ့် champion အစင်တရှိတဲ့ခြေဆွဲမျိုးနှစ်သိန်းလုံးပြသခဲ့တယ်။ဖက်ဂွာဒီယိုလာအသင်းကဒါထုံးစံနိုင်ပေါ့လေ။မနစ်ကလည်း Chelsea ရဲ့ Stamford Bridge သူပြ Chelsea ရဲ့ Stamford Bridge မှာ Man City နိုင်ခဲ့ရင်တော့မှတကယ်ကိုပုကာတိကာနဲ့နိုင်တဲ့မှတ်တမ်းအတိုင်းဒီလိုဘက်မှာလည်းဒါ Chelsea အသင်းကသူတို့တော်လေးအကျိတ်နဲ့ခံရတယ်။ဒါမထင်မှတ်ပဲနဲ့ပွဲအစပိုင်းဒါအပြန်လန်းနေဖြစ်နေတဲ့ကြားထဲမှာ25မိနစ်မှာ Erling Haaland ကိုဒါဒီ Cucurella ကဆွဲတွန်းလိုက်လို့ဆိုပြီးတော့ penalty ပေးတယ်။အဲ့ penalty ကနေ Haaland အနေနဲ့ကန်တယ်။ဒါပေမဲ့ဒီ29မိနစ်မှာပဲချက်ချင်း5မိနစ်အကြာမှာတောက်ဒီတောက်ကပိုးကနေပဲတိောက်ကို Silva ကဖျက်ထွက်သွားပြီးတော့မှလှလှပပခေါင်းတိုက်သွားခဲ့ပြီးတော့1-1တည်ကြတယ်။နောက်ပထမပိုင်းပြီးကန်ဒီပဲ38မိနစ်မှာဒါ Raheem Sterling က reshape ပေးတဲ့အလုံးကနေတွင်းတယ်။ဆိုပွဲကတော်တော်လေးကောင်းတယ်။ပထမပိုင်းမှာ Chelsea ကဒီပွဲကိုဥဆောင်ဖို့နှစ်ဂိုးတွန်းနဲ့ထိန်းချုပ်ဖို့ကြိုးစားနေရင်မှ Bernardo Silva ရဲ့လှပတဲ့ cross ကနေမဝဲအခန်းကြီးကောင်းတိုက်တယ်ဆိုတော့ပွဲကဘယ်လိုပြောမလဲဆိုတော့နှစ်သင်းလုံးကတိုက်စစ်လဲဖွင့်ကစားတဲ့အသင်းပိတ်ကစားတာပုံပိတ်ကစားတဲ့အပြင်နှစ်သင်းလုံးကအပြန်လန်းအတူတင်ကိုကစားတဲ့ခါမှာတကယ်ကောင်းနေညာဒါတစ်ဖက်ကဖောက်လိုက်တိုင်းမှာဂိုးရလို့နီးပါဖြစ်သွားအခုကသူ short target ဆိုရင်ပြဒီနှစ်သင်းအခြေအနေကနှစ်သင်းပေါင်းကို short target 19ချီရှိတယ်ဒါဟာတော်တော်မြင့်မားတဲ့ဒီကိန်းကနန်းဖြစ်ပြီးတော့ position ကတော့ Chelsea ထက်ဒါဒီ Man City ကပိုကောင်းတယ်ဒါပေမဲ့ Chelsea က Spurs ကိုဒါအနိုင်ကန်ခဲ့တဲ့ performance တော့ကဆိုရင်ဆရာ Spurs ကနှစ်ယောက်ထုတ်ခံရလို့ဆိုနေပေမဲ့အခုလက်ရှိအနေအထားကိုကြည့်လိုက် Manchester City လိုအသင်းမျိုးကိုထိုးထူကစားတယ်သူတို့ပထမချိန်ဥဆောင်ပြီးခဲ့ကနေနောက်ပိုင်းမှာနောက်ကကြည့်လိုက်ကစားရပေမဲ့သူတို့မှာလည်းအရေးသွေးမြင့်တဲ့ quality နောက်တကယ်ကိုဒီဒါရမတော့လွတ်ထွက်သွားတဲ့အလုံးတွေအများကြီးရှိတယ်ဟိုဘက်ကအက်ဒီဆင်လည်းကောင်းတာပါဆိုဒီဘက်က Robert Sanchez လည်းကောင်းတယ်အဲလင်ဟာလန်ဟတ်ထရစ်ရသွားနိုင်မယ့်အခွင့်အရေးမျိုးတွေရှိလို့ Chelsea ကလည်းတကယ်ကို clinical ဖြစ်ရင်ဒီတက်ပူရသွားနိုင်တဲ့အခွင့်အရေးတွေရှိတယ်ပွဲကကျွန်တော်တို့ယင်းသက်ရှူမိုးပွဲရအပြန်လာနေဖြစ်နေပြီးတော့မှဒုတိယပိုင်းမှာဒီအဲလင်ဟာလန်က48မိနစ်မှာဥဆောင်ကိုထပ်သွင်းတော့ heavy goal ပေါ့ 3-2 ဆိုတော့ 3-2 ဖြစ်နေချိန်မှာ Nicholas Jackson လုံးဆိုရင်အခုကဘာလဲဆိုတော့နှစ်သင်းလုံးရဲ့ခံစစ်ပိုင်းမှာကစားမားတွေအားလေတယောက်နဲ့တယောက်အမားတွေနောက်တွင်းနဲ့တွင်းကိုတချို့လုံးတွေကလည်းလက်နဲ့လည်းဆိုင်တယ်ပေါ့လေဥမာ Chelsea တွင်းခံရတဲ့အလုံးဆိုရင် Rodrigo တွင်းလိုက်တဲ့အလုံးဆိုရင် slight deflection ဖြစ်သွားတဲ့အချိန်မှာဂိုးသွားပစ်တာမှန်နေမှန်ပေမဲ့ကန်ဆိုးကျွန်တော် deflect ဖြစ်ပြီးတော့ဒါဂိုးသွားတယ်ဒါပေမဲ့လည်းအဆုံးသတ်မှာ Ruben Dias ကတကယ် reckless challenge ပေါ့လေတကယ်တော့ဒီလုံးကဟိုပေးလိုက်တာတော့ကောင်းတာပေါ့လေဒါပေမဲ့သူတို့အဲ့လောက်ထိလောလုတ်ဆံမလို့တဲ့အချိန်မှာမလူလာအပ်နေသူခက်ချမ်းရက်လုပ်တဲ့အချိန်မှာအမန်ဒိုဘူယာကိုဆွဲဖြတ်သူဖြစ်ပြီးအဓိက follow through ပေါ့လေဖြတ်လိုက်တဲ့အချိန်မှာဒါလူကြီးအန်တီတီလာကပနေပြီးတယ်
ကိုပါမကံတွေနဲ့ကိုပါမဆိုရင်အခု Chelsea ကိုရောက်လာပြီတဲ့ကအာစနယ်ဘက်လည်းတွေ့နေ Spurs ဘက်လည်းတွေ့နေအခု Man City ဘက်ကိုလည်းတွေ့ပြီးတော့ဒီရဒီမှာသူ၄ကိုတွေ့နေဒါပတ္တိကအိပဲတွင်းကိုတယ်ဆိုပေမဲ့တကယ့်ကို under pressure ပေါ့လေ Manchester City point of view ကကြည့်ရင်ဒါ City ကဘယ်လိုပြောမလဲဆိုတော့ဒီနေ့ပွဲမှာသူတို့ရဲ့ performance ကောင်းနေဗျာကျွန်တော်ဝပါတဲ့အပိုင်းလေးမှာကိုယ့်လည်းနည်းနည်းအားနေတယ်ဒါပေမဲ့ဘယ်လိုဆိုကျွန်တော်မြင်တော့ City ဘက်က Benelux ဘက်တော်တော်ကိုကောင်းတယ် Silva တော်တော်လေးကောင်းတယ်နောက်တစ်ခုက City ကတကယ်တမ်းရတဲ့ chance တွေမှာတော်တော်လေးတော့ဒုတိယပိုင်းမှာပထမပိုင်းမှာတည်းကဒူကူရတဲ့အလုံးတွေအများကြီးရတယ်သူက 1v1 တော့ကြော်ထွက်တယ်ဗျာတကယ်တမ်း final unprotected ပါသူအားနေနေအချိန်မှာဒါနီးပြားကဒီ Jack Grealish ကိုအပြောင်းလဲလုပ်တာပေါ့လေ Grealish ဝင်လာတဲ့အချိန်ပေါ့လေအထူးဖြင့် Grealish ဝင်လာတဲ့အချိန်မှာစပြီးတော့ပွဲကလုံးလုံးလုံးနဲ့ထပြီးဖြစ်တာပေါ့လေ Grealish က50ခုံမှာဒူကူညာမှာဝင်တယ် Now ဒီ Rudri ဘယ်လိုပြောမလဲ Kovacic ကအခုလေ Everest မှာဝင်တယ်ဘယ်တသိန်းနဲ့တသိန်းချမှာအရန်ကြီးအပြေပေါ်သွားနိုင်တဲ့အတီထားမှာပေါ့လေတယောက်ယောက်နိုင်သွားရင်မများတဲ့သဘောမျိုးဒါဒီညမှာနှစ်သိန်းလုံးဟမ်ဘောလက်ထိပ်ပေါ်တွေလည်းရှိတယ်။ဟိုမှာ Chelsea ဆိုရင်လည်းတချို့ဒါ Decisive ကအဲ့ဒါအဲ့တော့လက်ထိပ်ပေါ်မှာပေါ်လေ counter ဟိုဘက်ကလည်းဟမ်ဘောရှိတယ်။ဒါပေမဲ့အကုန်လုံး V ကပြန်ချက်တယ် V ကအားလုံးကဒီဒါဟာလုံလောက်မှုမရှိဘူးဆိုပြီး cancel လုပ်တယ်။ဆိုတော့ Pochettino အသင်းကိုကြည့်တဲ့အခါမှာတော်တော်လေးအားရစံဖြစ်လာတပွဲနဲ့တပွဲချမှာတည်ငြိမ်လာတယ်ခြေစွမ်းကောင်းလာတယ်။တကယ်လို့ Chelsea ဟာအသင်းကြီးတွေကိုကောင်းကောင်းရှင်းကစားနိုင်တယ်။ဆိုတော့ပွဲကြီးတွေသူတို့မကြောက်ဘူးဗျာ။သူတို့ကောင်းကောင်းရင်ဆိုင်နိုင်တယ်ပွဲကြီးတိုင်းမှာသူတို့ကောင်းကောင်းတုံ့ပြန်နိုင်တဲ့ performance မျိုး Manchester City ကတော့ဒါအဆိုးတွေကအကောင်းရိုင်းနေအဆိုးကြီးမဟုတ်ဘူးဗျာ away from home ဖြစ်တယ် Chelsea ကိုတည်ကြသွားတယ်ဒါပေမဲ့ကိုဘက်မှာအမှတ်တရရတဲ့အသင်းတွေလည်းရှိတယ်အမှတ်ရတဲ့အသင်းတွေရှိတယ်ဒါပေမဲ့သူတို့လက်ရှိအချိန်ဒီစရာထိမှာဥဆောင်ခွင့်ရထားဆဲဖြစ်တယ်ဘာဖြစ်ဖြစ်တကယ့်ကို Super Sunday မှာ classic big game ပဲဒါအပြန်လန်သွေးကိုကျွန်တော်တို့၄ကိုဆိုတဲ့ပွဲတွေကိုကျွန်တော်က Newcastle United နဲ့ Arsenal 2017 လောက်ထင်တယ်ဒါနှစ်ပေါင်း10နှစ်ကျော်သွားပြီဒီလိုပွဲမျိုးတွေကျွန်တော်မတွေ့ရတာအကြောင်းအပြန်လန်တော့ပနတီနဲ့စားခဲ့ပြီးတော့ပနတီနဲ့အဆုံးသတ်တယ်တယောက်ကိုပနတီရောက်တလုံးတရပြီးတော့အပြန်လန်ပေါ်လေးသွေးကိုတွေရှိတယ်အခုဆိုရင်ဒါ Erling Haaland ကဒီကနေ့ညမှာ9သွေးလိုက်တဲ့အတွက်ကြောင့်အခုလက်ရှိမှာသူရဲ့ Premier League မှာသွေးကိုကတော့၆ခုတော့ပေါ့နော်သူရဲ့သွေးကိုကအခုလက်ရှိ Premier League က13ခုရှိသွားပြီဒါမောမဆာလာကိုတွေ့ပြီမယ်အလီဟန်ကထပ်သွင်းလာတော့ဗိုလ်လေဒါတော့အခုလက်ရှိနေတာဗိုလ်လေ Chelsea point of view ကြည့်ရင်မာကူခဲလာကအစကန်စီပန်နီနဲ့ trolley မဆိုးပါနောက်မာလိုကိုဆိုးလို့ပါဆိုရင်သူဝင်လာတဲ့အချိန်မှာအပိုင်ကံခွင့်ရတဲ့အလုံးတွေအပိုထောင်သွားတဲ့အလုံးတွေဗိုလ်လေနောက် Haaland ဆိုရင်ဟာ hat-trick ရမယ့်အလုံးကို Robert Sanchez စီးသွားတယ်ဆိုတော့နှစ်သိန်းလုံးကတော့အခုရတဲ့၄ခုအပြင်ကိုနောက်ထပ်အခွင့်အရေးတွေထပ်ပေါင်းရင်6လုံး9လုံးလောက်ရတယ်ဘာဖြစ်ဖြစ်ပေးသက်တွေကိုဖြောပြမှုပေးသွားတဲ့ပွဲဖြစ်ပြီးတော့ဒါတကယ်ကိုကျင်းနေစရာပွဲဖြစ်တယ်ချယ်ဆီပေးသက်တွေတော့လည်းဘာမှကုန်နေစရာမရှိဘူးတည်ချသွားပါမယ်မန်စီးတီးကတော့နှစ်မှတ်ရော့သွားတယ်ဆိုတာထက်တကယ်ကိုတည်နေတာနှစ်သိန်းလုံးထိုက်တန်တဲ့ပွဲလို့မြင်တာပေါ့လေပေးသက်တွေဘယ်လိုမြင်ကြလဲကိုမမဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်